မန္တလေးတိုင်းပသိမ်ကြီးမြို့နယ်တဲကဖယ်ရှားခံရမယ့်နေအိမ်အဆောက်အအုံတွေထဲမှာဖုန်ကြီးချောင်းတွေလည်းပါဝင်နေလို့ဝါဆိုတန်ငါတွေအတွက်အခက်ကြုံနေရတယ်ဆိုတဲ့သတင်းဖော်ပြချက်တွေရှိနေပါတယ်နန်းဦးလင်ရွာကံကောက်ကွက်တစ်ဘက်ကဖုန်ကြီးချောင်းသုံးချောင်းဖြတ်ပေးရမယ့်စည်ရင်ထဲမှာပါဝင်နေပြီးလောလောဆယ်မှာတော့သူဓမရွာဦးချောင်းကဝါဆိုတန်ငါတွေအတွက်အခက်ခဲဖြစ်နေရလို့ဒေသခံတွေရဲ့အဆိုအရသိရပါတယ်စကောင်စီရဲ့ဖီအားပေးမှုတွေကြောင့်ဖယ်ရှားရမယ့်ဖုန်ကြီးချောင်းတွေဟာနှစ်ပေါင်း30ကျော်တက်တန်းကြာမြင့်ခဲ့ပြီဖြစ်တဲ့တိုက်ကြီးချောင်းတွေဖြစ်ပြီးသာသနာ့မြေအတွက်ခွင့်ပြုဖို့တင်ထားတဲ့ချောင်းတိုက်ကြီးတွေဖြစ်ပါတယ်လေယာမြေပေါ်မှာခွင့်ပြုချက်မရှိဘဲစောက်လုံနေထိုင်နေဆိုတဲ့အကြောင်းပြချက်နဲ့ပသိမ်ကြီးမြို့နယ်တဲကနန်းဦးလွင်ကံကောက်နယ်ဂွေးကြည်ကုန်းကျေးရွာတွေထဲမှာရှိတဲ့အိမ်ကြီး1000နီးပါးကိုဇူလိုင်လ6ရက်နေ့နောက်ဆုံးထားဖယ်ရှားရှင်းလင်းဖို့စစ်ကောင်စီကအကြောင်းကြားစာပို့ထားတာဖြစ်ပါတယ်။စစ်ကောင်စီကအကြောင်းကြားစာပေးပို့တာစကတ်တာအနည်းအောင်တစ်ချိန်ကနဲ့လာရေးဆဲသွားတာစတဲ့ပုံစံတွေနဲ့ဖိအားပေးပြီးဖယ်ရှားရှင်းလင်းခိုင်းတာဖြစ်ပါတယ်။အသိဉာဏ်မျိုးနယ်တဲကအဲ့ဒီကျေးရွာ3ရွာအပြင်မကင်းကုန်းတဲကုန်းနဲ့တလဲကုန်းကျေးရွာတွေလည်းပါဝင်နေလို့သတင်းတွေထွက်ပေါ်နေပြီးအဲ့ဒီတဲမှာဖုန်ကြီးချောင်းတချို့လည်းဖယ်ရှားခံရမယ့်စည်ရင်ထဲမှာပါဝင်နေပါတယ်စစ်ကောင်စီကဇွန်လအကုန်ပိုင်းလောက်မှာကျူးကျော်နေထိုင်ကြတဲ့လဲမြေပေါ်မှာနေအိမ်တွေစောက်တဲ့စတဲ့အကြောင်းပြချက်တွေနဲ့မန္တလေးရန်ကုန်နဲ့နေပြည်တော်နေရာတချို့ကနေအိမ်တွေစာတင်ချောင်းတွေဖုန်းတော်ကြီးချောင်းတွေကိုဖိအားပေးပြီးဖယ်ရှားနေရဖြစ်ပါတယ်နေပြည်တော်မှာလဲစစ်ကောင်စီခေါင်းဆောင်တည်နေတယ်ဆိုတော့ကြောက်စစ်ရုပ်ပွားတော်ရှိတဲ့မာယာဝိဇယဗုဒ္ဓဥယျာဉ်နာကဖုန်ကြီးချောင်းစာတင်ချောင်းအပါအဝင်နေအိမ်စုစုပေါင်း900ကျော်ကိုလဲစစ်ကောင်စီကဇွန်လ22ရက်နေ့ကစတင်ပြီးဖယ်ရှားရှင်းလင်းခဲ့ပါသေးတယ်။ဇူလိုင်လ3ရက်နေ့ပထမဝါဆိုလာပြည်နေဖြစ်တာကြောင့်တန်ငါတော်တွေဝါဆိုရမယ့်အချိန်စတင်ပါပြီ။အဲ့ဒီလိုပါဝင်တဲ့အချိန်မှာတန်ငါတော်တွေအတွက်ဝါဆိုဖို့နေရာကအရေးကြီးဆုံးဖြစ်ပါတယ်။စစ်ကောင်စီကဖုန်ကြီးချောင်းတွေကိုဖျက်ဆီးလိုက်တဲ့အတွက်တန်ငါတော်တွေအခက်အခဲကြုံရမှာမလွယ်ဧကန်ပါပဲစစ်ကောင်စီဟာဖျားတီချောင်းဆောက်စတဲ့ဟန်ပြဘာသာရေးလိုက်စားမှုတွေလုပ်နေပေမဲ့တစ်ဖက်မှာဗုဒ္ဓသဒနာပြန့်ပွားရေးအတွက်လှုပ်ဆောင်နေတဲ့တန်ငါတော်တွေဝါဆိုရမယ့်အချိန်မှာအခက်တွေ့ရအောင်လှုပ်ဆောင်နေရဖြစ်ပါတယ်ဘာသာရေးကိုနိုင်ငံရေးအတွက်အသုံးချနေရလဲစစ်ကောင်စီပဲဖြစ်ပါတယ်စစ်ကောင်စီနဲ့ပူးပေါင်းတဲ့ဆရာတော်ကြီးတွေကသာပြည်စုံတာထက်ပိုအောင်လှူဒန်းနေပြီးစစ်ကောင်စီကိုစန့်ကျင်တဲ့တန်ငါတော်တွေကိုဖမ်းဆီးရာတပ်ဖြတ်တာမျိုးတွေလှုပ်ဆောင်နေရပါစစ်ကောင်စီရဲ့မှားရွံ့တဲ့လုပ်ရက်တွေပြည်သူလူထုအပေါ်မတရားသဖြင့်အကြမ်းဖက်ရဆက်တာတွေကိုစစ်ကောင်စီခေါင်းဆောင်ကိုကိုွယ်စီကပ်ပြီးဘွဲတိုက်စိတ်တွေချင်းမြင့်ခံထားရတဲ့ဆရာတော်ကြီးတွေကမဟန့်တားတဲ့အပြစ်အကြမ်းဖက်အားပေးလှုပ်ဆောင်နေတာဗုဒ္ဓဘာသာတဒနာအတွက်ရှက်စရာကောင်းလာပါတယ်စစ်ကောင်စီလက်အောက်ခံတန်ကနာယကအဖွဲ့ဟာလဲစစ်ကောင်စီအလိုကျတာလှုပ်ဆောင်နေပြီးတခြားသောတန်ကားတော်တွေဖြစ်ချင်ရဖြစ်လက်မကြည့်တဲ့အဖွဲ့အစည်းဖြစ်တာကြောင့်နိုင်ငံရေးအမြင်ပွင့်လာပြီးဖြစ်တဲ့လူငယ်တွေဟာဗုဒ္ဓဘာသာပေါ်မှာပါယုံကြည်မှုကင်းမဲ့လာပြီးဖြစ်တာကြောင့်ဘာသာတဒနာအတွက်နှစ်နာစရာကောင်းလာပါတယ်အကြံဖက်စစ်ကောင်စီဟာသူ့ကိုစန့်ကျင်တဲ့သူဘသူမဆိုလူမျိုးမရင်းဘာသာမရင်းဘာသာရေးခေါင်းဆောင်တွေပါမကြံဖန်စီတက်ဖြတ်ဖို့ညှဉ်းပန်းဖို့ဒုက္ခပေးဖို့ဝင်မလေးသူဖြစ်ပါတယ်စစ်ကောင်စီကြောင့်နဲ့လာဆုံးရှုံးနေရတဲ့မြန်မာပြည်သူတွေဘက်ကမရက်တီပဲအကြမ်းဖက်သူတွေဘက်ကရက်တီအားပေးနေတဲ့အဲ့ဒီလိုဆရာတော်ကြီးတွေဟာသင်္ကန်းခြုံထားပြီးဗုဒ္ဓဘာသာရဲ့အနှစ်သာရကိုဖျက်ဆီးနေသူတွေမြမအနွေဦးတော်လန်ရှိရဲ့တစိတ်တစ်ပိုင်းသောတမိုင်းတရခံတွေသာဖြစ်ပါတယ်